ညှိနှိုင်းအစည်းအဝေးမှာပြစ်ခတ်တိုက်ခတ်မှုရက်စဲရေးပူးတွဲစောင့်ကြည့်ရေးကော်မတီ JMC နဲ့ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC ကိုလည်းဖွဲ့စည်းနိုင်ခဲ့ကြောင်းသတင်းထုတ်ပြန်ချက်မှာပါရှိပါတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့အစိုးရဘက်ကတာဝန်ရှိသူတွေအနေနဲ့အမြဲတမ်းထိတွေ့ပြီးဆက်ပြီးလှုပ်ဆောင်သွားဖို့လိုအပ်ကြောင်းလည်းပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီဒုတိယဥက္ကဋ္ဌဦးအောင်မင်းကပြောပါတယ်။ရှိဝရလေကျွန်တော်ချင်းရှိွက်ကျွန်တော်ဖွင့်နေကြပါတယ်။ဒါပြီးတော့ UPDJ ရှိွက်လည်းဖွင့်နေကြပါတယ်။ UPDJ ရှိွက်လုပ်ငန်းလမ်းညွှန်ကျွန်တော်ချမှတ်နိုင်ကြပါတယ်။ GM ရှိွက်လုပ်ငန်းလမ်းညွှန်တွေလည်းဆွေးနွေးနိုင်ကြပါတယ်။ဒီကြားထဲမှာကျွန်တော်တို့ JICM ရှိွက်ကိုရုပ်ောက်ပွဲအပြီးလိုမလားလားလည်းပိုင်းမှာကျင်းပဖို့ကျွန်တော်တို့ကဘောတူကြီးရရှိကြပါတယ်။သို့တော်လည်းပဲဒီလုပ်ငန်းတွေဟာဆက်ဆက်မပြတ်လုပ်ရမှာဖြစ်တဲ့အတွက်ကျွန်တော်အထူးရင်းမှုဖွဲ့လေထားပြောမှာလုပ်ငန်းဖွဲ့လေထားပြောမှာဒါမျိုးဆက်ဆက်မပြတ်ကျွန်တော်ဆောင်ရွက်သွားဖို့လည်းစီမံထားပြီးဖြစ်ပါတယ်။ NCA စာချုပ်မှာလက်မှတ်ရေးထိုးမှတ်ထားတဲ့ကျန်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုလည်းညဉ့်ညဉ့်ဖြစ်စဉ်မှာဂုံတိတ်ခါရှိစွာနဲ့ပူးပေါင်းပါဝင်လာဖို့အတွက်ဆက်ပြီးစ조사တော့မယ်လို့ PNL ပအိုးလွတ်မြောက်ရေးအဖွဲ့ချုပ်ဥက္ကဋ္ဌဦးခွန်မြင့်ထွန်းကပြောပါတယ်။တိုင်းနာလုံးပြည်ပတိုက်ခတ်မှုရစီတဘုတ်ဘောတူစာချုပ် NCA လက်မှတ်ရေးထိုးရာတွင်အပါဝင်သေးသည့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများကိုငြိမ်းချမ်းရေးဖြစ်စဉ်တွင်ဘုံသိက္ခာရှိစွာဦးပေါင်းပါဝင်လာနိုင်ရေးအတွက်နှစ်ဖက်ကြိုးပမ်းဆောင်ရွက်သွားရန်သဘောတူကြပါသည်။ဒါအပြင်တိုင်းရင်းသားတွေတောင်းဆိုထားတဲ့စစ်ရေးအရှိန်လျှော့ချရေးနဲ့နားလည်မှုတိစောက်နိုင်ရေးအတွက်အစိုးရနဲ့တပ်မတော်ကလက်ခံပြီးစဉ်းစားပေးမယ်လို့ပြောဆိုတဲ့အတွက်ကျေးဇူးတင်ကြောင်းချင်းမျိုးသားတပ်ဦးရဲ့ခေါင်းဆောင်ပူးနန်လျန်ထံကပြောပါတယ်။တိုင်းရင်းသားလုံးအပြစ်ခတ်ရစဲရေးလက်တွေ့အကောင်အထည်ပေါ်ဖို့ပြည်ဝတော်အလေးအနက်ဖြစ်ဖို့အတွက်တပ်မတော်ပိုင်ဆိုင်ရာကတော်တော်အစိုးရပိုင်ဆိုင်ရာတော်တော်စစ်ရှိန်လျှော့ရေးနဲ့ကျွန်တော်တို့နားလည်မှုတိစောက်နိုင်ရေးအတွက်တို့ပထမအဆင့်ပါဝင်သောတိုင်းသားများရဲ့တောင်းဆိုချက်များကိုလည်းလက်ခံနားလည်ပြီးစဉ်းစားပေးနေတယ်ဆိုတော့သိရတဲ့အတွက်သူပဲကျေးဇူးတင်ပါတယ်။ကျွန်တော်တို့လည်းကျွန်တော်တို့နဲ့အတူ NCA ထိုးလို့ EAO တိုင်းသားခေါင်းဆောင်များအားလုံးအတွက်လည်းဒီစကားကိုကျွန်တော်တို့ EA Conference တံပေါ်ရက်ကဒီစကားကိုကျွန်တော်တို့ဖော်မှာဖြစ်ပါတယ်။တနင်္ဂနွေလုံးပြစ်ခတ်ရဆက်ရေးစာချုပ်လက်မှတ်ရေးထိုးပွဲကိုအောက်တိုဘာလ15ရက်နေ့ကနေပြည်တော်မှာအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့၈ဖွဲ့တို့လက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။